လူတီနဲ့တော့ဘိုးကျောင်းအောင်ဆန်းဘီကဂျပန်စပိုင်ဘုံကြီးမင်္ဂလာပါထောက်မကသိငါနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မြန်မာလူလေးဤသမိုင်းတွေကဂျပန်စပိုင်ဘုံကြီးတပါအကြောင်းပဲဖြစ်ပါတယ်ရဲဘော်တုံးကြီးကတော့မတိတဲ့လူမရှိတော့ပါဘူးဗျာကျွန်တော်တို့ငယ်စဉ်ကလေးဘွားကလေးကကျောင်းသင်ခန်းစာသမိုင်းဘာသာရဲ့ထဲမှာသင်ငယ်ဘူးမှတ်ခဲ့ဘူးကြမှ
ောင်မှာဝစ်တွားနေရတယ်မြန်မာတမျိုးသားလုံးရဲ့လွတ်လပ်ရေးအတွက်အသက်တွေတွေးရနေရင်ကဆောင်ရွက်ခဲ့ကြတဲ့မျိုးချစ်မြန်မာလူငယ်တစုပဲဖြစ်ပါတယ်ဗိုလ်ချုပ်အောင်ဆန်းဦးဆောင်ခဲ့တဲ့ရဲဘော်တုံးကျဲဝင်းများဟာဂျပန်တို့ထံမှစစ်ပညာသင်ကြားဖို့နဲ့လက်နက်အင်အားရယူနိုင်ဖို့ရအတွက်အထူးကလှုပ်ဆောင်ခဲ့သူကတော့ဂျပန်ဖုံးတော်ကြီးနာဂာအီဆန်ပဲဖြစ်ပါတယ်နာဂာအီဆန်ဟာဂျပန်ဗုဒ္ဓဘာသာဒိုချီယင်းကိုင်းဝင်ဖုံးတော်ကြီးတပါပါနာဂာအီဆန်ဟာအင်္ဂလိပ်လက်ထက်ကလေးကမြန်မာနိုင်ငံကိုရောက်ရှိနေတာပဲဖြစ်ပါတယ်အဲ့ဒီချိန်ကလေးကရွှေတကုံစီရီတော်ပေါ်မှာကျေးစီကလေးတီကဝိပုနေတတ်သူဖြစ်ကြောင်းဆရာပါရဂူကပြောပြခဲ့ပူပါတယ်။သူနဲ့အတော်လေးလဲရင်းနေတယ်လို့လည်းပြောပါတယ်။အင်္ဂလိပ်ဆိုရလက်ထက်မှာတော့ဂျပန်ဆိုရဟာမြန်မာနိုင်ငံတို့သူတို့ရဲ့ထောက်လန်းသတင်းပေးများကိုဓာတ်ပုံဆရာဖြစ်နေ၎င်း၊ကုန်တယ်ဖြစ်နေ၎င်း၊သတင်းတောက်ဖြစ်နေ၎င်းစပိုင်များစီလုပ်ခဲ့ပူပါတယ်။အဲ့ဒီစပိုင်များထဲမှာတော့နာဂာအီဆန်ဟာဖုန်ကြီးစပိုင်တစ်ပါးဖြစ်ပါဝင်ခဲ့ပါတယ်။နာဂာအီဆန်ကို1909ခုနှစ်ဖေဖော်ဝါရီလ28ရက်ဂျာတာပတိနေ့မှာဂျပန်နိုင်ငံကျိုတိုခရိုင်အာယာဘဲမြို့ရဲ့မြောက်ဘက်6ကီလိုမီတာခန့်ဝေးတဲ့မိုနိုဘဲရွာကလေးမှာဖခင်တောစုတာရော်နဲ့မိခင်ရှော့တော်တို့မှဖွားမြင်ခဲ့တဲ့ဒုတိယမြောက်သားပဲဖြစ်ပါတယ်။နာဂာအီဆန်ရဲ့ဖခင်ကတော့ဆရာဝန်တူဖြစ်ပြီးအသက်40အရွယ်မှာပဲကွယ်လွန်ခဲ့ပါတယ်။1938ခုနှစ်မှာတော့နာဂာအီဆန်ဟာကျိုတိုမြို့မျောရှင်းကြီးကျောင်းထိုင်ဘုန်းကြီးတင်နန်းကျောင်းမှာတင်နန်းတက်ရောက်ခွင့်ရခဲ့ပေမဲ့ပညာသင်နေတဲ့တဝက်တစ်ပြက်နဲ့သာကျောင်းမှထွက်ခဲ့ရပါတယ်။1932ခုနှစ်မှာတော့နာဂာအီဆန်ဟာကျိုတိုမြို့ရဲ့ဝါရင်ဆုံးဖြစ်တဲ့ဒိုင်းဟိုမျိုးကင်းကြီးဖုံတော်ကြီးခိုင်အုပ်ကာဝအီနီရှင်ကေဆရာတော်ရဲ့အပါမှာချင်းကက်ကတရားဒေသနာတော်များကိုထပ်မံလေ့လာခဲ့ပြန်ပါတယ်။နာဂာအီဆန်ဟာဆရာတော်ဖူဂျီအီဆန်ရဲ့အလဲလက်ကျတဲ့ကျင့်ဉာဏ်မှုကိုအားကျတာမို့ဆရာတော်နဲ့တူရှန်ဟိုင်းစင်ကာပူတို့ကိုလှည့်လည်ကာ1933ခုနှစ်မှာပီနန်တီဟိုဒေရီလင်ကစားတဲ့တိုင်းပြည်များအထိခြေစပ်နိုင်ခဲ့ပါတယ်။1934ခုနှစ်မေလ20မှာတော့ဆရာတော်ဖူဂျီအီဆန်ထံမှကောကြီးအင်းကြီးအားချခြင်းအမိယာပေါ်တစိတ်ကိုခံယူပြီးနောက်နာဂာအီဆန်ဟာနေချရင်ဗုဒ္ဓရုပ်ပွားတော်ကိုပင်ဆောင်ကမြန်မာနိုင်ငံသို့ရောက်ရှိလာခဲ့ပါတယ်။နာဂာအီဆန်ဟာရန်ကုန်မြို့ကမာယုမြို့နယ်အတွင်းမှာကျောင်းတင်ငန်းတစ်ခုဆောက်လုပ်ကာတရင်တုံးခဲ့ပါတယ်။နာဂာအီဆန်ရဲ့ကျောင်းတင်ငန်းကတော့ရန်ကုန်တက္ကသိုလ်နဲ့မလန်မကန်မှာတည်ရှိပါတယ်။1942ခုနှစ်ဩဂုတ်လ28ရက်နေ့မှာတော့နာဂာအီဆန်ဟာမြန်မာနိုင်ငံကာကွယ်ရေးအဥပဒေပုံမှန် 26 ရာရုတ်တရက်အဖမ်းခံလိုက်ရပြီးအင်းစိန်ထောင်တွင်မှအကြင်ကြခံခဲ့ရပါတယ်။နာဂာအီဆန်ကလည်းချက်ချင်းဆိုသလိုပဲမြန်မာနိုင်ငံဘရင်ခံစာတော်မန်စမစ်ထံကိုမတရားဖမ်းဆီးချုံနောက်မှုကိုကန့်ကွက်ကြောင်းကန့်ကွက်စာပေးပို့ခဲ့ပြီး82ရက်တိုင်တိုင်းအစာငတ်ခံဆန္ဒပြခဲ့ပါတယ်။ဒါပေမဲ့လည်းနာဂာအီဆန်ရဲ့နှာခေါင်းမှတဆင့်ပိုက်နဲ့အစာတွတ်သွင်းခဲ့တာကြောင့်အသက်မသေးပဲရှိခဲ့ပါတယ်။ဒါကြောင့်နိုဝင်ဘာလ9ရက်နေ့မှာတော့အင်္ဂလိပ်ဆိုရကနာဂာအီဆန်ကိုပြည်နယ်နယ်ပေးလိုက်တာကြောင့်နီဂျီအဲတမာယူတင်မော်နဲ့တူမြန်မာနိုင်ငံမှာထွက်ခွာလာခဲ့ပြီးနိုဝင်ဘာလ21ရက်နေ့မှာတော့ကိုဘီစိတ်ကန်းတို့ဆိုင်ရောက်ခဲ့ပါတယ်။မကြမီဒီဇင်ဘာလ10ရက်နေ့မှာတော့ဂျပန်ဗဟိုစစ်ဦးစီးဌာနချုပ်ကအာရှတောင်ပိုင်းစစ်မျက်နှာတက်မတော်စစ်တင်နာပတိချုပ်ဗိုလ်ချုပ်ကြီးတေယာဦးချီကိုမြန်မာနိုင်ငံတောင်ပိုင်းမှာရှိတဲ့ရန်သူစစ်လေရင်ခွင်များကိုတိုက်ခိုက်တိမ်မိုက်ဖို့ရစစ်မိန်ပေးခဲ့တာကြောင့်မြန်မာနိုင်ငံကိုစတင်ထိုးစစ်ဆင်ခဲ့ပါတယ်။ထိုအချိန်မှာပဲစစ်တင်နာမျိုးမျိုးကိုခက်ခဲပင်ပန်းစွာတင်ယူခဲ့ပြီးတဲ့နောက်မြန်မာနိုင်ငံသူပြန်လာဖို့ရအတွက်ရဲဘော်တုံးကျဲဝင်းများဟာထိုင်းနိုင်ငံဘန်ကောက်မြို့မှာနေပြီးစောင်ဆိုင်ကမိမိတို့ရဲ့နိုင်ငံတွင်းသို့ပြန်လည်ဝင်ရောက်နိုင်ရေးအတွက်ဂျပန်ဆူရကချမှတ်လာမယ့်အမိန်ကိုယင်တမမနဲ့စောင့်မျှော်နေခဲ့ကြရပါတယ်။ဒါပေမဲ့အမိန်ကြမလာပြီးဒီဇင်ဘာလ10ရက်မှာပဲပစိဖိတ်သမုဒ္ဒရာစစ်ပွဲကြီးစတင်ပေါ်ပေါက်လာတာကြောင့်အခြေအနေမှာထင်ထားသလိုဖြစ်မလာခဲ့ပဲပြောင်းလဲသွားရပါတော့တယ်။မီနာမီကီကန်အဖွဲ့ကြီးရဲ့မူဝါဒများဟာလည်းအကြီးအကျယ်စတင်ပြောင်းလဲလာခဲ့ပါတော့တယ်။အဲဒီနောက်ဒီဇင်ဘာလ23ရက်နေ့မှာတော့မီနာမီကီကန်အဖွဲ့ကိုတောင်ပိုင်းတပ်မတော်လက်အောက်မှာဂျပန်အမတ်15တပ်မတော်ရဲ့လက်အောက်သို့လွှဲပြောင်းယူခဲ့ပါတယ်။အဲဒီနောက်ထိုင်းနိုင်ငံဘန်ကောက်မြို့မှာရောက်ရှိနေတဲ့မြန်မာမျိုးချစ်လူငယ်200ကျော်နဲ့ရဲဘော်3ကျေးဝင်းများကိုအခြေပြုက1942ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာတော့ဗမာလူလက်ရေးတပ်မတော် BIA ကိုစတင်ဖွဲ့စည်းခဲ့ပြီးနောက်1942ခုနှစ်ဇန်နဝါရီလရောက်မှာတော့မြန်မာနိုင်ငံတွင်သို့ရေးချောင်းကြီးချောင်းတို့နဲ့အတူစတင်ဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ဖုံးတော်ကြီးနာဂာအီဆန်ဟာ1942ခုနှစ်ဇန်နဝါရီလ16ရက်မှာဂျပန်တပ်များနဲ့အတူမြန်မာနိုင်ငံသို့ဒုတိယကြိမ်ပြန်လည်ရောက်ရှိလာခဲ့ပြန်ပါတယ်။1942ခုနှစ်ဇန်နဝါရီလ22ရက်နေ့မှာတော့အမှတ်55ဂျပန်တပ်မကြီးဟာယူရီးယားမြန်မာနေဆက်ကိုဖျက်ချော်ပြီးကော့ကရိတ်မြို့ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။အဲဒီနောက်1942ခုမလာရှီယာနေမှာတော့အမှတ်215ဂျပန်ချီလင်တပ်မကြီးနဲ့ဗမာလူလက်ရေးတပ်မတော်တို့နနက်10နာရီမှာရန်ကုန်မြို့သို့ဝင်ရောက်သိမ်းပိုက်နိုင်ခဲ့ကြပါတယ်။ရန်ကုန်မြို့ကိုဝင်ရောက်သိမ်းပိုက်ပြီးတဲ့နောက်နောက်တနေ့မှာပဲအမှတ်15ဂျပန်တပ်မတော်ရဲ့စေတနာပတိချုပ်ဒုတိယဗိုလ်ချုပ်ကြီးရှီဂျီရိုအီဒါဟာရန်ကုန်မြို့သို့ရောက်ရှိလာခဲ့ပါတယ်။
Naga Isa, Tranguia Liza Tacuni no in Balaga, Mimanangama, Pidisha Suyae, Pinin and Kangaya Birinau, Mimang Yega, Matanlu, Mi Pitari, Saudo Gu Yita Kevari, Tranguia Liza Nakuni, Favoilan Sayanima, Satin Towi Gerajau, Naga Isa, Duria Jane, Mimanangandu Pianduari, Tranguia Liza Nakuni, Sanoila Levanja, Quahanide, Nalada Kala Chain Dodri, Yita Gerabe Pipari. Sauye Midai, in Saint Town, Kunasaniaja, Sanga can Sanabiagere, Nayetamia Chapu Conari, a Trijo Miago, a Chigami Matant in Tajime Pipari. Naga is saying a Yagan Sago Pajilame Suin, Naga is saying, Yangumuma La Shumuti, my Mount Choya Kunase Kangu, Gonya Lan Shawin, Matanting it Arugo to Yamaba. Ponoji Naga is an Ebadabi, Otaku so Iji Yetare, Sizin it and Midamia Sao Temale. Mimanigama Sijima Pibami, Ne Doja Dagrega, Javanang, Samuel Hoji Piajama, Naga Isaha, Jetown a cigarette longo dikaka, Tay entertainsin, Wentra Tala Nigeraba, Tapamale, Gonda Yang, Trina Yang Sonajayari, Javan the Shumiago, Trin Suzami, Akuni Maza Pigabari, Yakumima Muda Gon on Pilagre, Puja on San Bawi, Yeva Tonje Poemiago, Javanangu Posama, Sibina Tinan and Muyadre, Seaman Piget to Hale, Naga Isame Pijang Yita Tarago, Tonda Mesuin, Naga Isaha, Tijabos by Dio Pijang, Pionibari. Tabi, say a drink, Japan Yoti Suyama, a debris tower in Tansangwe, Tata Bamo Yidagere, Yonga Kia Domimabi Sao Temale, Japan Sabine Pongi, Naga Isane Patabi, Naga Isaha, Ponoji Hansanga, Japan Tolay Pojine, a drink that just said to any gajau, Yango Murimasu to go, Kajano Pogo to Pianale Tajajau, Tabimele, Tua Luti Miajau, Yango Miboshi, Piabon no Lele Tola Nidabi, Tutan Wan Olare Lumiago, Yopatrezei, Tuzane Kalongle to Kugo, Dibia Tabari. Tabime, Naga Isaha, Javan Tala do Pibi, Tata de Monele, Imdanguma, Yeni do Pipari. Mimalule, the Mansalane, Naga Isan Bawinida, Kanganama, Tingabi, Lady Beta, Bawin Gabimele, Nabansalan, Chase and Madado, Tua Diganiama, Bawin Gabari. Tuanine, Yandaba Pideliao, Mima Imiasi do Song and Jorajau, Midugamia, Tugo Tanyamashi Gajababu. Tajame, Tata de Mone, Gane Suzuki Dugu, Naga Isanabe, Sato Bigger Pijau, Yida Pobia Kibari. England Nangashi, Enya Bansanya Sajida, Madane Male. Mimanangashi Javan Lo Shamu Mada, Tranguya Tonakon, Tranguya Lise Pai Male, Naga Isaha, Sabai Lungamiago, Tajuaza Lo Shani Gabares to be Pobia Tavari. Ari now, Ponoji Naga Isaha, Tranguya Lizangagune, Ebrelago, Javan Sida, Mimanangama So Quarry, Now Song Sejanedu, Mimatine Zago Piajoga, Bangal Mimatase, Javanangu Piane Tokwa Dogibari. Ari now, Yeva Donje Wimia Pilame, Mimamuchi Lungamiago, Hainanjoma, Sibina Tinabuya Dre, Adigani Agani Pau in Seaman Pigare, Naga Isaha. အတ္တ 69ခုနှစ်ရွယ်1996ခုနှစ်မလ 20ရက်မှာတော့ကျိုးတူမြို့မှာပဲကွယ်လွန်နေစာရောက်ခဲ့ရပါတယ်အဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်စေဝင်စားပွဲများနဲ့ဘူးတူရာမြောက်ကိုကျွန်တော်ရဲ့ထောက်မကတင်ရှုကျူး Channel နဲ့ Facebook ပေးမှာအမြဲမပြတ်တင်ဆက်ပေးနေတာမို့ Subscribe နဲ့ Like and Follow ပြုလုပ်ပေးကြပါအောင်ခင်ဗျာ